အလုပ်လုပ်ရင်ဘာမိသားစုစိတ်ဓာတ်မှမလိုဘူးအလုပ်ရှင်ကအလုပ်ရှင်ပြီးသားဖို့နဲ့အလုပ်သမားကအလုပ်သမားပြီးသားဖို့ပဲလိုပါတယ်တခါကတပည့်လေးတယောက်ကပြောတယ်အလုပ်မှာအလုပ်ရှင်ကသူ့မိသားစုလိုသဘောထားပြီးလုပ်ဖို့ပြောပါတယ်အလုပ်ကစိုက်ကိစ္စတွေအပြင်မိသားစုကိစ္စတွေကိုပါအချိန်ပြည့်တာမကအချိန်ပိုပါအစုံလုပ်ရတာပါပဲတဲ့ဒါဆိုသူ့သားသမီးတွေကိုကားဝယ်ပေးသလိုကိုကိုရောဝယ်ပေးလားမေးတော့မဝယ်ပေးဘူးတဲ့သူ့သားသမီးတွေကိုမိုးဘူးပေးသလိုကိုကိုပေးသလားမေးတော့မပေးဘူးတဲ့သူ့သားသမီးတွေကိုကြွေးသလိုကိုကိုကြွေးသလားဆိုတော့လဲမကြွေးဘူးတဲ့ခိုင်းတော့မိသားစုလိုခိုင်းပြီးအကျိုးအမြတ်နဲ့အခွင့်အရေးကြတော့ကြုံလိုပေးတာဖြစ်တယ်မှာဘူးအလုပ်ကိုအလုပ်နဲ့တူအောင်လုပ်မယ်ဆိုရင်အလုပ်ရှင်နဲ့အလုပ်သမားကြားမှာဘာမိသားစုစိတ်ဓာတ်မှမလိုပါဘူးအလုပ်ရှင်ကအလုပ်ရှင်ပြီးသားဖို့နဲ့အလုပ်သမားကအလုပ်သမားပြီးသားဖို့ကိုအရေးကြီးပါတယ်မြန်မာအလုပ်ရှင်တော်တော်များများသုံးတဲ့စကားကမိသားစုစိတ်ဓာတ်ဆိုတာပါပဲမိသားစုစိတ်ဓာတ်ဆိုတာကိုအသုံးချပြီးခိုင်းနေတာမှန်သမျှအကုန်အစုံခိုင်းတော်တာပါပဲတဝမ်းနဲ့မွေးတဲ့တမိသားစုတွေနေတဲ့လူတချို့ဒီမှာတော့မိသားစုစိတ်ဓာတ်ဆိုတာမရှိကြတာသွေးမတော်သားမဆက်ဆိုရင်ဝေးရောပေါ့အလုံးစုံကိုသိတော်မူတဲ့မြတ်စွာဘုရားကအလုပ်လုပ်တဲ့အခါမိသားစုစိတ်ဓာတ်ရှိရမယ်လို့မဟောကြားခဲ့ပါဘူးအလုပ်လုပ်တဲ့အခါမှာအလုပ်ရှင်ဘက်ကကျင့်ရမယ်အလုပ်ရှင်ကျင့်ဝတ်နဲ့အလုပ်သမားဘက်ကကျင့်ရမယ်အလုပ်သမားကျင့်ဝတ်တွေကိုဟောကြားပေးခဲ့ပါတယ်အလုပ်ရှင်တွေကအလုပ်သမားတွေကိုတန်ရာမပေးတန်ရာမခိုင်းပဲမိသားစုစိတ်ဓာတ်နဲ့မိသားစုလိုလုပ်ဆိုပြီးကိုယ်သားသမီးကြတော့ဘာမှမခိုင်းပဲအလုပ်သမားတွေကိုပဲအလုပ်ကိစ္စတွေကိုရောအိမ်မှုကိစ္စတွေကိုပါသိမ်းကျုံခိုင်းရင်တော့ကြာရင်အလုပ်သမားကောင်းတွေဆုံးရှုံးရတတ်ပါလေလူတိုင်းမှာသူ့မိသားစုသူ့ဆွေမျိုးသူ့အပေါင်းအသင်းသူ့ပတ်ဝန်းကျင်နဲ့သူရှိပါတယ်သူတို့ရဲ့လွတ်လပ်ခွင့်သူတို့ရဲ့လုပ်ပိုင်ခွင့်သူတို့ရဲ့လူမှုရေးကိစ္စတွေသူတို့ရဲ့ကိုယ်ပိုင်အချိန်တွေသူတို့ရဲ့ပျော်ရွှင်ရမယ့်အချိန်တွေဆိုတာရှိပါတယ်အလုပ်သမားတွေဟာပရိသတ်ခေတ်ကလိုငွေဝယ်ကြုံတွေမဟုတ်ပါဘူးကြုံလို့မတော်မတရားခိုင်းလို့မရပါဘူးသူ့အချိန်နဲ့သူတာဝန်နဲ့သူတာဝန်ပေးသူ့တာဝန်နဲ့သူတန်ရာလာစားခံစား권ပေးပြီးမှစီခိုင်းရမှာပါအလုပ်သမားတွေကိုခိုင်းရင်တယ်လို့ခိုင်းလို့မရဘူးလားဆိုတော့ရပါတယ်ခဏပဲရပါလိမ့်မယ်ရေရှည်မှာတော့အဆင်မပြေနိုင်ပါဘူးအလုပ်သမားကိုအလုပ်သမားလိုမထားရင်အလုပ်သမားကိုအလုပ်သမားလိုမခိုင်းရင်မလိုလားအပ်တဲ့ပြဿနာတွေအများကြီးပေါ်ပေါက်လာနိုင်ပါတယ်လုပ်ငန်းရှင်တော်တော်များများညှဉ်းညူကြတာကအလုပ်သမားပြဿနာပါကျွမ်းကျင်ရင်ကျွမ်းကျင်တယ်လို့ခိုင်းပြီးတန်ရာမပေးကြတော့အလုပ်ထွက်ကုန်ကြတဲ့အခါကျွမ်းကျင်အလုပ်သမားတွေဆုံးရှုံးရတတ်ပါတယ်ဒါကြောင့်အလုပ်ရှင်နဲ့အလုပ်သမားအဆင်ပြေရအောင်ကိုယ်အလုပ်ခွင်မှာအလုပ်သမားတွေအဆင်ပြေရအောင်အလုပ်ရှင်တွေမဖြစ်မနေလိုက်နာရမယ့်အချက်၅ချက်ရှိပါတယ်အလုပ်ရှင်တွေလိုက်နာရမယ့်ပထမအချက်ကအလုပ်သမားတွေရဲ့လုပ်နိုင်စွမ်းနဲ့ကိုက်ညီမဲ့အလုပ်မျိုးကိုသာစေခိုင်းရပါမယ်မကြွကျင်တာတွေခိုင်းတာမျိုးမတော်မတရားတွေခိုင်းတာမျိုးမတန်တဆတွေခိုင်းတာမျိုးတွေမလုပ်ရပါဘူးအမျိုးသမီးကိုအမျိုးသမီးနဲ့တင့်တော်ရအမျိုးသားကိုအမျိုးသားနဲ့တင့်တော်ရတွေကိုသာစေခိုင်းရမှာပါကုမ္ပဏီမှာလုပ်ခံပြီးအိမ်အလုပ်တွေခိုင်းတာမျိုးလည်းမလုပ်ပါနဲ့အလုပ်ရှင်တွေလိုက်နာရမယ့်ဒုတိယအချက်ကလုပ်အားကနဲ့ထိုက်တန်တဲ့လုံလောက်တဲ့ဓာတ်စာရိတ်ခါခန်းစား권တွေကိုပေးရပါမယ်အလုပ်သမားအတွက်အလုပ်ချိန်ကိုတိတိကျကျတည်တည်ချာချာသတ်မှတ်ပေးထားရမှာဖြစ်တယ်လို့အပိုခိုင်းရင်လည်းအချိန်ပိုကြီးစုကြီးတွေတိတိကျကျပေးထားရပါမယ်တော်ရင်တော်သလိုစူးစမ်းရင်စူးစမ်းသလိုချီးမြှောက်ထောက်ပံ့ပေးရပါမယ်အားလုံးကိုတော့တန်းတူထားလို့မရပါဘူးအားလုံးကိုတန်းတူထားရင်လည်းအလုပ်သမားကောင်းတွေကိုဆုံးရှုံးရတတ်ပါတယ်အလုပ်ရှင်တွေလိုက်နာရမယ့်တတိယအချက်ကအလုပ်သမားတွေကျန်းမာရေးမကောင်းတဲ့အခါပြုစုစောင့်ရှောက်ပေးရပါမယ်ကိုယ်အလုပ်သမားအမှန်တကယ်ကျန်းမာရေးမကောင်းတဲ့အခါလိုအပ်တာလေးတွေကူညီစောင့်ရှောက်ပေးရပါမယ်ကျန်းမာရေးမကောင်းလို့အလုပ်ပြတ်တာနဲ့အလင်းစလိုလာစားဖြတ်ပြဿနာရှာတာမျိုးမလုပ်ပါနဲ့ညှိနှိုင်းမေးမြန်းစောင့်ရှောက်ကူညီပေးပါအလုပ်ရှင်တွေလိုက်နာရမယ့်စတုတ္ထအချက်ကအစားအစာကောင်းလေးတွေခွဲဝေကျွေးပါကိုယ်အလုပ်သမားတွေကိုအကျွေးအမွေးတွေနဲ့လည်းစောင့်ရှောက်ပေးသင့်ပါတယ်မုံကျွေးတာတွေမုံဝိုးပေးတာတွေလုပ်ရပါမယ်နှစ်ပတ်လဲစားပွဲပျော်ပွဲရွှင်ပွဲအလှပွဲလေးတွေလည်းလုပ်ပေးရပါမယ်
အလုပ်ရှင်တွေလိုက်နာရမယ့်ပင်စမအချက်ဖြစ်တဲ့နောက်ဆုံးချက်ကတော့အလုပ်သမားတွေကိုအခါအားလျော်စွာအားလက်ခွင့်ပေးရပါမယ်အလုပ်သမားတွေအတွက်တင့်တယ်လျောက်ပတ်တဲ့အဝတ်အစားလေးတွေစီမံပေးရပါမယ်အဝတ်အစားဆိုတဲ့နေရာမှာအလုပ်ယူနီဖောင်းတွေရောအိမ်တွေအတွက်အဝတ်အစားလေးတွေကိုပါအခါအားလျော်စွာချီးမြှင့်ပေးရမှာပါအလုပ်ရှင်တွေမဖြစ်မနေလိုက်နာရမယ့်ဒီအချက်၅ချက်နဲ့ပြည့်စုံရင်အလုပ်သမားတွေအတွက်အဆင်ပြေသလိုလုပ်ငန်းလည်းအဆင်ပြေပါပြီအလုပ်ရှင်တွေဒီအချက်၅ချက်ကိုလိုက်နာသင့်တယ်လို့ဆိုလိုတာမဟုတ်ပါဘူးမဖြစ်မနေလိုက်နာရမယ်လို့ဆိုလိုတာပါမြန်မာနိုင်ငံနဲ့ကမ္ဘာအရပ်ရပ်မှာရှိတဲ့အောင်မြင်နေတဲ့လုပ်ငန်းရှင်တွေကိုလေ့လာကြည့်လိုက်ရင်ဒီအချက်၅ချက်နဲ့ပြည့်စုံနေတာကိုတွေ့ရပါလိမ့်မယ်ဒီအချက်၅ချက်ကလည်းလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကတည်းကမြတ်စွာဘုရားဟောတော်မူခဲ့တဲ့အလုပ်ရှင်ကျင့်ဝတ်တွေပါဒီအလုပ်ရှင်ကျင့်ဝတ်၅ချက်နဲ့ပြည့်စုံတဲ့အလုပ်ရှင်ကကြီးပွားတိုးတက်ချမ်းသာမယ်ဒီကျင့်ဝတ်၅ချက်နဲ့မပြည့်စုံတဲ့အလုပ်ရှင်ကဘယ်တော့မှရေရှည်မကြီးပွားမတိုးတက်မချမ်းသာနိုင်ပါဘူးမြတ်စွာဘုရားဟောတဲ့အထဲမှာအလုပ်ရှင်ကျင့်ဝတ်သားမကအလုပ်သမားတွေမဖြစ်မနေလိုက်နာရမယ်အလုပ်သမားကျင့်ဝတ်တွေလည်းပါဝင်ပါတယ်အလုပ်သမားတွေကျင့်ရမယ်ပထမအချက်ကအလုပ်သမားဆိုတာအလုပ်ရှင်ထက်နိုးကြားနေရပါမယ်အလုပ်ကသတ်မှတ်ချိန်တိုင်းအလုပ်ရှင်ထက်စောစီးစွာရောက်ရပါမယ်အလုပ်လုပ်တဲ့အခါမှာလည်းတွတ်တွတ်လက်ထက်မြက်မြက်နဲ့နိုးကြားတက်ကြွနေရပါမယ်ဒုတိယအချက်ကအလုပ်ကသတ်မှတ်ချိန်တိုင်းပြန်ရပါမယ်ကိုတနစ်တာဝန်ကိုကြည်ပွန်စွာထမ်းဆောင်ရပါမယ်တတိယအချက်ကတော့အလုပ်ရှင်ပေးတာကိုသာယူရပါမယ်အလုပ်ရှင်မပေးတာကိုဘာမှမယူရပါဘူးကိုရပိုင်ခွင့်မဟုတ်ရင်စိတ်နဲ့တော့မပြေမှားရပါဘူးအလုပ်ရှင်တွေအပေါ်ဖြောင်းတာကြော်တာခွတာခွင်ရိုက်တာမျိုးတွေမလုပ်ရပါဘူးကိုအလုပ်ရှင်ပေါ်မှာရောအလုပ်ပေါ်မှာပါရိုးသားမှုအပြည့်အဝရှိရပါမယ်စတုတ္ထအချက်ကကိုတာဝန်ကြရနေရမှာကိုအလုပ်ကိုတာဝန်ကြည့်အောင်စေတနာကောင်းထားပြီးအကောင်းဆုံးပြုလုပ်ရပါမယ်ဒီစမမြောက်နောက်ဆုံးချက်ကကိုအလုပ်ရှင်ရဲ့ကျေးဇူးဂုဏ်သတင်းကိုပြောဆိုရပါမယ်ကိုအလုပ်ရှင်ကိုကဲ့ရဲ့ပြပြောတာမျိုးတွေမလုပ်ရပါဘူးကိုအလုပ်ရှင်ရဲ့အကြောင်းကိုအတင်းဖြင်းပြောတာမျိုးတွေမလုပ်ရပါဘူးစားတဲ့အလုပ်သမားကျင့်ဝတ်တွေကိုလိုက်နာကြရပါမယ်ဒီအလုပ်သမားကျင့်ဝတ်တွေကိုလိုက်နာကျင့်ကြံတဲ့အလုပ်သမားတွေကတော့အလုပ်ရှင်ရဲ့ချစ်မြတ်နိုးခြင်းကိုခံစားရပြီးယာရုတိုးလာစာတိုးလို့ကြီးပွားတိုးတက်မှာပါအလုပ်သမားကျင့်ဝတ်နဲ့အညီမလိုက်နာတဲ့အလုပ်သမားတွေကတော့အလုပ်တွေတစ်ခုပြီးတစ်ခုပြုတ်လို့လာစာတွေစုပ်ယုပ်မှာမလွဲအေကံပါပဲဒါကြောင့်အလုပ်လုပ်ကြတဲ့အခါအလုပ်ရှင်တွေကလည်းအလုပ်ရှင်ကျင့်ဝတ်တွေကိုလိုက်နာပြီးကိုယ့်အလုပ်နဲ့အလုပ်သမားအပေါ်တည်တတ်ကြရင်အလုပ်သမားတွေကလည်းအလုပ်သမားကျင့်ဝတ်တွေကိုလိုက်နာလို့ကိုယ့်အလုပ်ရှင်နဲ့အလုပ်ပေါ်တည်တတ်ပြီးကြိုးစားကြရင်လုပ်ငန်းတွေလည်းကြီးပွားတိုးတက်လို့အလုပ်ရှင်အလုပ်သမားအားလုံးစိတ်ချမ်းသာပျော်ရွှင်ကြရမှာပါတကယ်တော့အလုပ်ရှင်နဲ့အလုပ်သမားဆိုတာကျွန်းကိုင်းမီကိုင်းကျွန်းမီမိခိုနေကြရတာပါအပြန်အလှန်ကျေးဇူးရှိတယ်လို့အပြန်အလှန်ကျေးဇူးရှင်တွေပါပဲဒါကြောင့်တဦးနဲ့တဦးကျေးဇူးသိတတ်စွာနဲ့အပြန်အလှန်မေတ္တာတွေထားလို့တာဝန်တွေကြည်အောင်ကျင့်ဝတ်တွေနဲ့အညီလုပ်ကိုင်ကြရမှာပါအလုပ်ရှင်အလုပ်သမားအားလုံးညီညွတ်မြတ်တာကြီးပွားချမ်းသာကြပါစေသာသနာ့တွင်ဆရာတော်